လေးစားရပါတော့ကျွန်တော်ကိုအားပေးကြတဲ့ချစ်မိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာ19ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်အတွက်ကျွန်တော်မြင်ထားတွေ့ထားတဲ့ site လေးတွေကိုချပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ချစ်မိတ်ဆွေများကအခုကျွန်တော်ဆွဲပြပေးမယ့် site လေးတွေကိုအစအနေအဆုံးဝင်ရောက်ကြည့်ရှုလေ့လာပြီးတော့မိမိကိုယ်တိုင်ကြိုက်နှစ်တဲ့ဆိုမှထိုးကြည့်ပါကန်ဆန်းကြည့်ပါခင်ဗျာကျွန်တော်ရဲ့ site လေးတွေကိုဝင်ရောက်ကြည့်ရှုလေ့လာပြီးပြီဆိုလို့ရှိရင်လက်မလေးတွေနှိပ်ပြီးမှအားပေးခဲ့ကြပါအောင်ခင်ဗျာ VPN ခံပြီးမှကြည့်ရှုလေ့လာပေးမယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့ကိုကျွန်တော်ဘက်ကနေအထူးကျေးဇူးတင်ပါတယ်โอเคပါကျွန်တော်တို့19ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်အတွက်ဒါလေးကတော့အစင်းနဲ့ကျွန်တော်ဆွဲပြရ site လေးဖြစ်ပါတယ်ဒီ site ပြီးရင်ကျွန်တော်နောက်ထပ်တစ် site ဆွဲပြပေးမှာဖြစ်ပါတယ်โอเคပါဒီ site လေးကတော့ဘယ်လိုအနေထားလဲဆိုလို့ရှိရင်သူက3ပင် site လေးပေါ့နော်အပြာရောင်မြင်းမှာရှိတဲ့ကဏ္ဍ3လုံးပေါင်းခြင်းဟာ break ဖြစ်ပါတယ်အဝါရောင်အဆင်းရောင်အနီရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးပေါင်းခြင်းဟာလုံးပိုင်းဖြစ်ပါတယ်โอเคပါဒီ site မှာဆိုလို့ရှိရင်အပေါ်ဆုံးပထမဆုံးအပင်ပေါ့နော်အပြာရောင်မြင်းမှာရှိတဲ့ကဏ္ဍ3လုံးက262ပေါ့နော်အဲ့ဒီ262ကိုပေါင်းလိုက်လို့ရှိရင်8ရပါတယ် sorry 262ကိုပေါင်းလိုက်လို့ရှိရင်10ဖြစ်ပါတယ်အဲ့တော့ကျွန်တော်3ည break ဆိုပြီးတော့ယူထားပါတယ်ဘဝရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးက921ပေါ့နော်921ကိုပေါင်းလိုက်လို့ရှိရင်12ဆိုတော့ကျွန်တော်2ပိုင်းဆိုပြီးတော့ယူထားပါတယ်အပြာရောင်မြင်းက262ပေါင်းတာ10ဖြစ်တဲ့အတွက်ကြောင့်3ည break ဝါရောင်ထဲမှာရှိတဲ့921ကိုပေါင်းတာ12ဖြစ်တဲ့အတွက်ကြောင့်2ပိုင်းပေါ့နော်3ည break 2ပိုင်းနဲ့အောက်မှာကျွန်တော်အပြာရောင်4000ကွက်ကလေးနဲ့ပြထားပါတယ်နော်3ည break 2ပိုင်းနဲ့8နှစ်ဆိုပြီးတော့မနက်ပိုင်းမှာထွက်ထားပါတယ်ဒုတိယပင်ကိုကျွန်တော်ကြည့်မယ်ဒုတိယပင်ကအပြာရောင်မြင်းမှာ981ပေါ့နော်9ရဲ့8ရဲ့1ရဲ့ပေါင်းလိုက်လို့ရှိရင်18ဆိုတော့ကျွန်တော်က10 break ဆိုပြီးတော့ယူထားပါတယ်ပြီးဒီဘက်မှာအစိမ်းရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးကိုပေါင်းမယ်အစိမ်းရောင်ဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးက212ကိုပေါင်းလိုက်ရင်9ဖြစ်ပါတယ်9ဆိုတော့ကျွန်တော်က9ပိုင်းဆိုပြီးတော့ယူထားပါတယ်ဒုတိယပင်က10 break 9ပိုင်းနဲ့အောက်မှာကျွန်တော်အပြာရောင်4000ကွက်ကလေးပြထားပါတယ်10 break 9ပိုင်းနဲ့35ဆိုပြီးတော့မနက်ပိုင်းမှာထွက်လာတာကိုတွေ့ရပါမယ်နောက်တစ်ပင်တတိယပင်ဒီနေ့မနက်ပိုင်းတော့ကကြတော့အပြာရောင်မြင်းမှာ882ဆိုပြီးတော့ကဏ္ဍ3လုံးရှိမယ်အဲ့ဒီ882ကိုပေါင်းလိုက်ရင်18ဖြစ်ပါတယ်18ဆိုတော့ကျွန်တော်က10 break ဆိုပြီးတော့ယူထားပါတယ်ဒီကအနီရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးက1 2 5ပေါ့နော်1ရဲ့2ရဲ့5ရဲ့ပေါင်းလိုက်လို့ရှိရင်8ရပါတယ်8ဆိုတော့ကျွန်တော်က8ပိုင်းဆိုပြီးတော့ယူထားပါတယ်တတိယပင်19ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်အတွက်3ပင်ကူးလေးပေါ့နော်ဆက်ပေးမပေးကျွန်တော်ချစ်မိတ်ဆွေများကန်ဆန်းကျင်တယ်ဆိုလို့ရှိရင်တော့10 break 10ပိုင်းနဲ့ကန်ဆန်းကြည့်ရမှာဖြစ်ပါတယ်ကျွန်တော်10 break 10ပိုင်းနဲ့ကဏ္ဍစီတဲ့ကဏ္ဍစီထားပါတယ်နော်ဒီ site ကအဓိက main ကတော့38ဖြစ်ပါတယ်ဒါကတော့အဓိက main ပေါ့နော်ဒီ site မှာအပေါ်နှစ်ပင်မှာပေးထားတဲ့ပုံစံတိုင်းဆိုရင်38ပေါ့နော်အောက်မှာ33R 53R 58R တော့ကျွန်တော်အရန်လေးထည့်ပေးထားတာဖြစ်ပါတယ်အဲ့ဒီအရန်ကကျွန်တော်ကဘယ်လိုယူထားလဲဆိုရင်83 break ကို
ရှစ်တုံးဝိုင်းချင်းတစ်ပုံမျိုးနဲ့ယူလိုက်တာဖြစ်ပါတယ်โอเคပါကျွန်တော်ချင်းမိတ်ဆွေအားလုံးဒီ site ကလေးကိုလည်းကြည့်ရှုလေ့လာပြီးတော့သုံးပင်ဆက်ပေးမပေးကန်ဆန်းခြင်းနဲ့ဆိုလို့ရှိရင်ကန်ဆန်းကြည့်ပါနော်ကြာရင်ထိုးကြည့်ပါဒါလေးကတော့ကျွန်တော်နောက်ထပ်တစ် site ဆွဲပြပေးမှာဖြစ်ပါတယ်ဒီ site ကလေးကဆွဲပြရင်းနဲ့ကျွန်တော်ချင်းမိတ်ဆွေတွေမြင်အောင်လာမှာပေါ့နော်အခုကျွန်တော်ဒီ site လေးကိုဆွဲမယ်ပေါ့နော်โอเคပါကြော်ကြည့်တဲ့မိတ်ဆွေများရှိရင်လည်းရှေ့မှာကျွန်တော် site နော် site တစ်ခုပြထားပေးပါတယ်နော်ကြော်ကြည့်တဲ့မိတ်ဆွေများဒီဗီဒီယိုရဲ့အစမှာ site ကလေးတစ်ခုဆွဲပြထားပါတယ်ဟုတ်ပြီဒုတိယ site ကလေးကိုကျွန်တော်စလိုက်အောင်ကျွန်တော်ဒီနားကနေစမယ်နော်ပထမဆုံးကျွန်တော်အပြရအောင်ဝိုင်းလိုက်မယ်ဒီအပြရအောင်ဝိုင်းထဲမှာရှိတဲ့ကဏ္ဍသုံးလုံးကိုကျွန်တော်ပေါင်းမှာဖြစ်ပါတယ်โอเคပါဒီအပြရအောင်ဝိုင်းထဲမှာရှိတဲ့ကဏ္ဍသုံးလုံးက385နော်385ကိုပေါင်းလိုက်ရင်16ဆိုတော့ကျွန်တော်က6ပရိတ်ဆိုပြီးတော့ယူမယ်6ပရိတ်ပေါ့နော်အပြရအောင်6ပရိတ်နောက်ထပ်ကျွန်တော်အပိုင်းအောင်ဝိုင်းလေးကျွန်တော်ဝိုင်းလိုက်မယ်ဒီအပိုင်းအောင်ဝိုင်းထဲမှာရှိတဲ့ကဏ္ဍသုံးလုံးကိုကျွန်တော်ပေါင်းလိုက်မယ်8ရယ်6ရယ်9ရယ်8 6 9ပေါင်းလို့ရှိရင်21ဖြစ်ပါတယ်21ဆိုတော့1ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ1ရဲ့ power 8ဆိုပြီးတော့1 chain ယူလိုက်မယ်ဘိုင်းက8 6 9ပေါင်းလိုက်တာ21ဖြစ်တဲ့အတွက်ကြောင့်1ရဲ့နက်ခက်8ရဲ့ကိုကျွန်တော်က1 chain ယူလိုက်တာဖြစ်ပါတယ်အဲ့မှာကျွန်တော်တို့6ပရိတ်နော်6ပရိတ်နဲ့168 1 chain နဲ့က8နဲ့တွဲပြီးတော့မနက်ပိုင်းမှာ88ဆိုပြီးတော့ထွက်ပါတယ်နောက်တစ်ပင်ဆက်သွားမယ်6ပရိတ်8ပိုင်းနဲ့6ပရိတ်ပေါ့နော်
6 break ကို18 1ချင်းနဲ့8နဲ့တွဲပြီးတော့မနက်ပိုင်းမှာ88ဆိုပြီးတော့ထွက်ပါတယ်ဒုတိယပင်ဆက်သွားမယ်ဒုတိယပင်ကလည်းဒီအပြတ်ရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းမှာဖြစ်ပါတယ်အပြတ်ရောင်ထဲမှာ2ရဲ့4ရဲ့6ရဲ့ရှိမယ်246ပေါ့နော်246ကိုပေါင်းလိုက်ရင်ခဏလေးနော်မိုက်ကအားကုန်နေလို့2ရဲ့4ရဲ့6ရဲ့ပေါင်းလို့ရှိရင်12ဆိုတော့ကျွန်တော်က2 break ဆိုပြီးတော့ယူလိုက်မယ်အပြတ်ရောင်2 break ပြီးရင်2နဲ့တွဲရမယ်1ချင်းကဒီဘက်မှာအပိုင်းရောင်လေးဖြစ်ပါတယ်ဒီအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးက9ခွန်2 9ရဲ့ခွန်ရဲ့2ရဲ့ပေါင်းလိုက်လို့ရှိရင်14ဆိုတော့ကျွန်တော်က4ရဲ့နှက်ခတ်2ဆိုပြီးတော့1ချင်းယူမယ်ပိုင်းရောင်4နှစ်1ချင်း2 break ကို4နှစ်1ချင်းနဲ့တွဲပြီးတော့ဘာကဏ္ဍထွက်လဲဆိုလို့ရှိရင်ဒီမှာ2 break ကို4နှစ်1ချင်းနဲ့က2နဲ့တွဲပြီးတော့မနက်ပိုင်းမှာ3ည2ဆိုပြီးတော့ထွက်ပါတယ်တတိယပဲဆက်သွားမယ်တတိယပြန်လဲဒီအပြတ်ရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးကိုပေါင်းမယ်658ပေါ့နော်658ကိုပေါင်းရင်19နော်19ဆိုတော့6 break ဆိုပြီးတော့ကျွန်တော်ယူမယ်အပြတ်ရောင်6 break ပေါ့နော်သူနဲ့တွဲရမယ်1ချင်းလေးကတော့ဒီဘက်မှာအပိုင်းရောင်လေးဖြစ်ပါတယ်ဒီအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းမယ်6 3 6 6 ကိုပေါင်းရင်12ဖြစ်ပါတယ်12ဆိုတော့ကျွန်တော်က2ကိုစယူမယ်2ရဲ့နှက်ခတ်4ကိုယူမယ်2 4 1ချင်းဆိုပြီးတော့ကျွန်တော်ယူလိုက်ပါတယ်အပိုင်းရောင်က2 4 1ချင်းအဲ့ဒီမှာကျွန်တော်6 break ကို2 4 1ချင်းနဲ့ဘာကဏ္ဍထွက်လဲဆိုရင်ဒီမှာ6 break ကို2 4 1ချင်းနဲ့က4နဲ့တွဲပြီးတော့မနက်ပိုင်းမှာ4 5ဆိုပြီးတော့ထွက်ပါတယ်ဒီမှာ2နဲ့ပေါ့နော်2နဲ့2 break နဲ့တွဲတယ်ဒီမှာ
4နဲ့ကိုပရိတ်နဲ့တွဲပြီးတော့4 5ဆိုပြီးတော့ထွက်ပါတယ်ဒါ3ပင်ပြီးတော့4ပင်ဆက်ကြည့်မယ်4ပင်မြောက်ဒီအပြာရောင်အဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းမယ်ဒီအပြာရောင်ထဲမှာဆိုလို့ရှိရင်6 6 2ဆိုပြီးတော့ကဏ္ဍ3လုံးရှိပါတယ်9ရဲ့6ရဲ့2ရဲ့ပေါင်းလိုက်လို့ရှိရင်19ဆိုတော့ကျွန်တော်ကခွန်ပရိတ်ဆိုပြီးတော့ယူမယ်အပြာရောင်ကခွန်ပရိတ်ဒီနဲ့တွဲရမယ်ဝိုင်းချင်းကကြတော့ဒီဘက်မှာကျွန်တော်အပိုင်းရောင်လေးနဲ့ပြပေးမယ်သူကဒီမှာဒီအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးက998 998ကိုပေါင်းလိုက်လို့ရှိရင်16ဆိုတော့ကျွန်တော်က6ကိုယူမယ်6ရဲ့နက်ခက်9ကိုယူမယ်6ကို1 chain ဆိုပြီးတော့ကျွန်တော်ယူလိုက်မယ်အဲ့တော့ခွန်ပရိတ်ကို6ကို1 chain နဲ့6ကို1 chain ဘယ်လိုတွက်ထွက်လဲဆိုရင်တွက်ဒီမှာခွန်ပရိတ်ကို6ကို1 chain နဲ့9နဲ့တွဲပြီးတော့ခွန်ပရိတ်ကို6ကို1 chain နဲ့ဒီ9နဲ့တွဲပြီးတော့နောက်ပိုင်းမှာ98ဆိုပြီးတော့ထွက်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ချင်းမိတ်ဆွေများမှတ်မိပါပါနော်โอเคပါကျွန်တော်4ပင်ဆက်ကြည့်လိုက်အောင်4ပင်ကလည်းအပြာရောင်ဝိုင်းထဲမှာရှိတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းလိုက်မယ်8ရဲ့2ရဲ့5ရဲ့ပေါင်းလို့ရှိရင်15ဆိုတော့5ပရိတ်ဆိုပြီးယူမှာပေါ့နော်အပြာရောင်က5ပရိတ်သူနဲ့တွဲရမယ်ဝိုင်းချင်းကကြတော့အပြာရောင်လေးနဲ့ပြပေးမယ်သူကဒီမှာဒီအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းမယ်ဒီအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးကအပိုင်းရောင်ထဲမှာရှိတဲ့ကဏ္ဍ3လုံးက8နဲ့5နော်8နဲ့5ကိုပေါင်းလိုက်လို့ရှိရင်9ရပါတယ်9ဆိုတော့9ရဲ့နက်ခတ်3ရဲ့ဆိုပြီးတော့ကျွန်တော်1 chain ယူမှာဖြစ်ပါတယ်9ပင်မြောက်ကအပိုင်းရောင်က9 3 1 chain ဖြစ်ပါတယ်โอเคပါ18ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်မှာနော်9ပင်ကူပေါ့နော်68လို့စက်ပေးမပေးကန်ဆန်းကြည့်ကျင်တယ်ဆိုလို့ရှိရင်ကန်ဆန်းကြည့်ကျင်တယ်ဆိုလို့ရှိရင်ကန်ဆန်းကြည့်ပါနော်18ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်အတွက်9ပင်ကူလေးနော်68လို့စက်ပေးမပေးကန်ဆန်းကြည့်ကျင်တယ်ဆိုလို့ရှိရင်တော့9ပရိတ်ကို9 3 1 chain နဲ့တွဲပြီးတော့ကန်ဆန်းရမှာဖြစ်ပါတယ်အဲကျွန်တော်က main ကွက်ရွေးပေးမယ်main ကွက်ကတော့3
နှစ်3အာပေါ့နော်ကျွန်တော် site ကအပြည့်ဆွဲထားတဲ့အတွက်ကြောင့်ကဏ္ဍတေးမယ်ပေါ့နော်ကျွန်တော် main ဆိုပြီးတော့လက်ညှိုးလေးထိုးပြလိုက်မယ်နော်အရန်အနေနဲ့ကတော့ကျွန်တော်9ပရိတ်ရဲ့ power က3ညပရိတ်ဖြစ်တဲ့အတွက်ကြောင့်ခွန်3အာနော်ပြီးတော့9 3ညအာနောက်ထပ်3ည3ညဒါကတော့အရင်ဖြစ်ပါတယ်ခွန်3အာ9 3ညအာ3ည3ညရဲ့ဒီ3ခွက်ကတော့အရင်ပေါ့နော်နှစ်3ကတော့ဒီ site ကနေဘေးရဲ့ပုံစံလေးတိုင်းဆိုလို့ရှိရင်68လို့ပေးမယ်ဆိုလို့ရှိရင် main ပေါ့နော်နှစ်3ဖြစ်ပါတယ်โอเคပါကျွန်တော်ရဲ့ချစ်မိတ်ဆွေအားလုံး18ရက်6လ2026မနက်ပိုင်း12နာရီ10မိနစ်အတွက် site ကလေးကိုဝင်ရောက်ကြည့်ရှုလေ့လာပြီးပြီဆိုလို့ရှိရင်မိတ်ဆွေတို့ကိုယ်တိုင်ကြိုင်နေတက်တယ်ဆိုလို့ရှိရင်ထိုးကြည့်ပါကန်ဆန်းကြည့်ပါခင်ဗျာကြော်ကြည့်တဲ့မိတ်ဆွေများရှိရင်လည်းဒီဗီဒီယိုရဲ့အစမှာပေါ့နော်ဗီဒီယိုရဲ့အစမှာ site ကလေးတစ်ခုကျွန်တော်ဆွဲပြထားပါတယ်နော်ကျွန်တော်ရဲ့ချစ်မိတ်ဆွေအားလုံးကျမ်းမာချမ်းသာကြပါစေဘေးအန္တရာယ်တွေကင်းရှင်းကြပါစေလုံအင်စန္ဒတွေတလုံးတစ်ဝနဲ့ပြည့်စုံပြီးတော့လှူဒန်းပေးကမ်းဆွံ့ကျဲနိုင်တဲ့ပုဂ္ဂိုလ်ထူးပုဂ္ဂိုလ်မြတ်တွေဖြစ်ပါစေကျွန်တော်ရဲ့ချစ်မိတ်ဆွေအားလုံးကိုယ်စိတ်နှလုံးရှင်ပြုံးနိုင်ကြပါစေခင်ဗျာကျွန်တော်ကိုအားပေးကြတဲ့မိဘပြည်သူပေါင်းနေကောင်းကျမ်းမာပြီးတော့ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ18ရက်6လ2026ဗုဒ္ဓဟူးနေ့မနက်ပိုင်း12နာရီ10မိနစ်မှာကျွန်တော်ရဲ့ကဏ္ဍနဲ့ဖြစ်စေမိတ်ဆွေတို့ကြိုက်တဲ့ကဏ္ဍနဲ့ဖြစ်စေဒီနေ့မနက်ပိုင်းမှာကျွန်တော်ချစ်မိတ်ဆွေအားလုံးတူတီပေါက်ကြပါစေလို့ကျွန်တော်ထပ်ပြီးတော့ဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာကျေးဇူးတင်ထိုက်သူအားလုံးလည်းကျေးဇူးထူးတင်ပါတယ်ခင်ဗျာ